မဲမင်္ဂလာပါရှင် Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆိုင်းဆန်မင်းအိမ်သားရဲ့ရေမုတ်ဆိုးအားစီးထည့်ခြင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်ုပ်ကအမှတ်39 British Regiment တက်မှာမြန်မာလူမျိုးများတက်မှာဂျမချာရာထူးရတဲ့ထိရဲဝင်းဆွန်ဆာတိုက်ခိုက်ခဲ့ဖို့ရ British ဘေးရန်ဆိုးရရဲ့စစ်မှုထမ်းကောင်းစုကိုပင်ရရှိခဲ့သူဖြစ်ပါတယ်ဒါပေမဲ့မက်ဆိုပိုတီးမီးယားစစ်မြေပြင်မှာအပြတ်မှာတော့ကျွန်ုပ်ကိုကျမ်းမာရေးကြောင့် regiment ကျမ်းမာအနားယူခွင့်ပေးလိုက်ရအငြိမ်နေလေးမရှိရကျွန်ုပ်ကမေဂျာဂျိုနာသန်ဆွတ်နဲ့အတူအာဖရိကကိုလိုက်ပါသွားရင်အကြောင်းဖန်လာခဲ့ပါတယ်မေဂျာဂျိုနာသန်ဆွတ်ဟာကျွန်ုပ်လိုပဲအမှတ်39 regiment ကျမ်းမာအနားယူခွင့်ရခဲ့သူတဦးဖြစ်ပြီးတော့ကျွန်ုပ်ရဲ့အထက်အရာရှိတဦးဖြစ်ပါတယ်တတဲမှာတော့မေဂျာဂျိုနာသန်ဆွတ်နဲ့ကျွန်ုပ်ဟာလုံးစွာခင်မင်ရင်းနှီးခဲ့ကြသူများဖြစ်ပါတယ်။မေဂျာဂျိုနာသန်ဆွတ်ကကျွန်ုပ်ကိုကဲဂျမတာကြီးရဲ့တူတူတော့ regiment တက်ကနေအနားယူခဲ့ကြပြီ။ခမည်းလဲတကူရဲ့တကာရသမားကျုပ်လဲတကူရဲ့တကာရသမားဆိုတော့ဘာမှကျုပ်တို့မှာအနှောင်ဖွဲ့ဆိုတာမရှိဘူး။အဲ့တော့ကျုပ်အာဖရိကကိုခရီးထွက်မလို့ခမည်းလိုက်ခင်မင်ဟုတ်လား။လိုက်တာပေါ့မေဂျာ။ကျုပ်ကလည်းမေဂျာတည့်ရဲ့တိုင်းခြေထောက်မှာဘွေးပါနေရသူဆိုတော့တနေရာကိုခရီးထွက်နေရမှာကျင်းနေနေရသူပြ။ဟုတ်ပါဗျာကျုပ်ကလည်းခမည်းလိုပဲတနေရာကိုအမြဲခရီးထွက်နေရမှာကျေနပ်တတ်တဲ့လူမျိုးဗျာလောကကြီးမှာနေရာတစ်ခုထဲမှာကြောက်ချပြီးနေရာတားလောက်ပြည့်ရင်ငင်းငွေစရာကောင်းတာပဲရှိမှလဲချက်မတာကျုပ်တို့လိုလူစားမျိုးတွေကဘာနဲ့တူတယ်လဲဆိုတော့ပင်လယ်ပြင်ထဲသွားနေတဲ့တမောတွေနဲ့တူတယ်အချိန်နဲ့အကြောင်းကြောင့်တနေရာမှာကြောက်ချပြီးနေခဏပဲပြီးရင်ကြောက်ကျိုးဆွဲနှုတ်ပြီးတော့ခရီးဆက်တာပဲဒါဆိုရင်မိသားတို့ကျုပ်တို့ကတမောနဲ့တူတဲ့လူစားမျိုးတွေပေါ့ဟုတ်တယ်တမောနဲ့တူတဲ့ယောက်ျားတွေပဲဒါပေမဲ့တချို့ဆိုရင်လင်းပြန်နဲ့တူတဲ့ယောက်ျားတွေတောင်ရှိသေးတယ်ဗျဒါပေမဲ့သူတို့ကကျုပ်တို့လိုကြောက်ချရက်လို့တော့မရဘူးပြောကြောက်ချရက်လိုက်တာနဲ့တခါရဲပြက်ကြရောသူစကားသူသဘောကျစွာရှင်မောလိုက်တယ်အာဖရိကကကိုဗေရီးယားမှာကျုံမိတ်ဆွေဆရာဝန်တယောက်ရှိတယ်ဗျသူနာမည်ကဝါနာဂျွန်းနဲ့ဒေါက်တာဝါနာဂျွန်းပေါ့ဗျသူကအဲ့ဒီမှာတာဝန်ထမ်းဆောင်နေရဗျအဲ့ဒါကျုပ်ကသူ့စီကိုသွားမှာရှိသေးမြင့်တဲ့မှာအတွေ့အကြုံတွေရတာပေါ့ချမတာလိုက်မယ်မဟုတ်လားလိုက်တာပေါ့မိချာရဲ့အဲဒီနောက်ရပ်ပေါင်း20ခန့်ကြာမှကျွန်ုပ်နဲ့မိချာဂျိုနာသန်ဆွတ်တို့ဟာအာဖရိကကိုဗေရီးယားရှိဒေါက်တာဝါနာဂျွန်ထံကိုရောက်ရှိသွားကြတယ်ဒေါက်တာဝါနာဂျွန်ကကျွန်ုပ်တို့ဝေးထွေးစွာနဲ့စီးကြိုတယ်သူကတော့ဆိုရွာကလေးရဲ့ဆရာဝန်တဦးဖြစ်ပါတယ်တော့ဆိုရွာကလေးကဂျိုနာရှိကြီးရဲ့ထိတ်စိတ်မှာတည်ရှိပါတယ်ကန်းကျင်ရဲ့တစ်ဖက်တစ်ချက်မှာမဆာတင်းမြို့ရှိပါတယ်။တောဆိုရွာကလေးနဲ့မဆာတင်းမြို့ကိုမြစ်ကကန့်လန့်ကာစီးထားတယ်။ဒေါက်တာဝါနာကျွန်းကကျွန်ုပ်တို့တောဆိုရွာကလေးကိုရောက်ရှိပြီးနောက်တရက်မှပင်တောဆိုရွာနဲ့ပတ်ဝန်းကျင်ကိုလိုက်လံပြတာတယ်။ကျွန်ုပ်နဲ့မိချာဂျိုနာသန်ဆွတ်မှရေသည့်မြေသည့်အခြေအနေတွေတို့ကြောင့်လမ်းစမ်းတက်ကြွနေတယ်။တောဆိုရွာကလေးနဲ့မဆာအင်းမြို့ကိုလိုင်းခြားထားတဲ့စူပိုလိုမြစ်မှာအတံမင်ကြီးမှကျေပြန့်လာပြီးတော့မြင့်ရီမှာတတွင်တွင်စည်းစင်းလျက်တီနူးတာယာပွဲရှိလာကကျွန်ုပ်တို့ရဲ့စိတ်နှလုံးကိုဆွဲဆောင်လျက်ရှိပါတယ်ကျွန်တော်ကတော့ဗျာဟော်ရီဆိုပိုလိုမြင့်ကြီးကိုအမြဲတမ်းလူးလာခောက်တော့ဖြတ်ကူးသွားလာလုံနေတာခောက်ရီကိုတော့မမှတ်မိတော့ဘူးဒေါက်တာဝါနာဂျွန်ကတတွင်တွင်စည်းစင်းနေတဲ့မြင့်ကြီးကိုကြည့်ပြီးပြောတယ်နောက်တစ်နေ့မှကျွန်တော်ကိုမေဂျာဂျိုနာသန်ဆွဲ့ဒေါက်တာဝါနာဂျွန်အချားခီးတဲ့နှစ်ဦးလေးသမအချားခီးတဲ့နှစ်ဦးလေသမားတဦးတို့နဲ့အတူဒေတာတော်ကနူးလေဖြင့်မြစ်ကိုဖြတ်ကူးခဲ့ကြတယ်။ကနူးလေမှာမြစ်ကိုဖြတ်ကူးကယူပြီးပို့ဆောင်ပေးနေတဲ့ ferry လေတစ်စင်းဖြစ်ပါတယ်။ကနူးလေလော်သူမှာလိုင်းမျိုးနယ်ဆိုနီဂရိုကြီးဖြစ်ပါတယ်။သူကဒေါက်တာဝါနာဂျွန်ရဲ့ခင်မင်နေသူဖြစ်ကြောင်းသိရတယ်။နီဂရိုကြီးကဒေါက်တာဝါနာဂျွန်ကိုဆရာမဆာတင်ကိုပဲလား။ဟုတ်တယ်လေ။ကိစ္စပေါ်လာပြန်ပြီလေ။ပြီးတော့ဟော်ရီကကျုံမိတ်ဆွေနှစ်ယောက်ကိုလည်းမဆာတင်းမြို့ကိုအလဲခေါ်သွားရင်ပေါ့ဗျာသူတို့ကဟော်ရီဆူပိုလိုမြစ်ကြီးကိုတိတ်ပြီးတော့သဘောကျနေကြတာဗျာတကတလေအလဲပက်ရောက်လာတဲ့သူတွေအတွက်တော့မြစ်ကြီးကလှနေမှာပေါ့ဆရာကျွန်တော်တို့လိုနေစင်နေတိုင်းမြစ်ကြီးကိုလေနဲ့ဖြတ်ကူးပို့ဆောင်ပေးနေရတဲ့လူတယောက်ပို့တော့မြစ်ကြီးကရိုးနေပါပြီဆရာလေးဒီမြစ်ကြီးကိုအချိန်အများဆုံးကူရသူလို့ကျွန်တော်ထင်တယ်ဒါကြောင့်ဆရာဆက်လေတစ်စင်းလောက်တော့ဝယ်ထားပါလားဗျာဝေးရမှာပေါ့ဗျာဒါပေမဲ့ကျုံမှာပတ်စံကအလုံးလောက်မရှိသေးဘူးမဟုတ်လားဓာနစ်ဆရာကျွန်တော်မိမညကဝမ်းသွားနေပြန်တယ်ဒါဆိုရင်စားခါတိုက်လိုက်ပေါ့ဆရာကတော့လုတ်ပြီ
ကျွန်တော်တို့ဘာဖြစ်ဖြစ်စားကားကြီးပဲတိုက်နေတော့ပါလား။ကျွန်တော်လဲဆရာနဲ့ခင်မလာတာကြတော့အင်္ဂလိပ်ဆေးဝါးတွေအကြောင်းတော်မှာတော်တော်သိလာပြီ။ဒေါက်တာဝါနာဂျွန်နဲ့လီသမားကြီးနီဂရိုတို့အခြေချပြောဆိုနေစဉ်ကျွန်ုပ်နဲ့မေဂျာဂျိုနသန်စစ်တို့ကညည့်ရပြင်ကိုငေးကြည့်ပြီးလာခဲ့ကြတယ်။ညည့်ရပြင်မှာလှိုင်းလေကင်းစင်ပြီးတော့တတင်တင်စီးစစ်နေတယ်။ဟုတ်တယ်ဖြုတ်။နောက်3-4နှစ်ဆိုရင်ကျုပ်လည်းခမရဆရာဝန်ဖွင့်အနည်းရတော့မယ်ထင်တယ်။မနောက်ပါနဲ့ဆရာရဲ့ကျွန်တော်မိမအတွက်ဆေးပေးခဲ့ပါအောင်နော်။ပေးရမှာပေါ့ဗျာ။ထိုးချိန်မှာပင်ရေအောက်မှာတစုံတစ်ခုနဲ့ရိုက်လိုက်သလိုဖြန်းကနေအရှိုက်ခံရမှုကြောင့်ကျွန်တော်တို့စီးလာတဲ့လှေမှာမှောက်သွားတယ်။ခီးတဲ့အာလုံးရေထဲကျကုန်တယ်။ဒေါက်တာဝါနာဂျုံကပလတ်စတစ်ဆေးသက်တာကိုမိမိရရဆုပ်ကင်ထားလိုက်လို့ရေထဲနှမြုပ်သွားခြင်းမရှိပေမဲ့ကြံလူတွေအားလုံးမှာဖြုံးကနေရေထဲနှမြုပ်သွားတယ်။ကျွန်တော်မှလည်းရေထဲနှမြုပ်သွားပြီးနှာခေါင်းနဲ့ပါးစပ်ထဲရေတွေဝင်လာတယ်။ကျွန်တော်ရေပေါ်ကိုပြန်ပေါ်လာချိန်မှာကြီးမားလာတဲ့မိချောင်းကြီးတစ်ကောင်ကလူတယောက်ကိုကိုက်စားဝါမြုပ်ပြီးတော့ရေထဲငုံဆင်းသွားတာကိုတွေ့လိုက်ရတယ်။ကျွန်တော်ကြည့်လိုက်တဲ့အခါဒေါက်တာဝါနာဂျုံကဆေးတက်တာကိုဖတ်တွေ့ပြီးကန်းချီကိုကူးခတ်နေတာကိုတွေ့လိုက်ရပြီးတော့သူ့နောက်မှာမိချောင်းဂျိုနသန်ဆွဲကူးခတ်နေတာကိုတွေ့လိုက်ရတယ်။ဒါဆိုရင်မိချောင်းနောက်ပါသွားသူမှာကျွန်တော်တို့၃ယောက်ထိကမဟုတ်တော့ဘူး။တခြားခီးတဲ့နှစ်ဦးနဲ့လီသမားနီဂရိုကြီးတို့အနက်တဦးဖြစ်လိမ့်မယ်။ကျွန်တော်လည်းသူတို့နှစ်ဦးနောက်မှာကန်းချီစီကိုလင်းမြန်စွာကူးခတ်ခဲ့တယ်။ကန်းချီရောက်တဲ့အခါအားလုံးကမောပန့်နေကြပြီ။လူစစ်ကြည့်တဲ့အခါကျွန်ုပ်တို့၃ယောက်အပြင်ပါလာတဲ့ခီးတဲ့နှစ်ဦးနဲ့တဦးမှပျောက်ဆုံးနေအောင်တွေ့ရတယ်။ထို့သူမှမိချောင်းနောက်ကိုပါသွားသူပင်ဖြစ်လိမ့်မယ်။ကျွန်ုပ်တို့မှတော့ဆိုကန်းချီမှနေပြီးမြစ်ပြင်ကိုဝမ်းနေချိတ်ခွဲစွာဖြင့်ကြည့်နေမိကြတယ်။ကျွန်ုပ်တို့နဲ့အတူတလေတဲ့စီတခီးတဲ့သွားခဲ့တဲ့လူတဦးမှမြစ်ထဲမှာပင်တိတ်ဆုံးသွားခဲ့ပြီ။လေသမားနီဂရိုကြီးမှတပြစ်တောက်ပြောလို့မဆုံးတော့ဘူး။ဒီမြစ်ကြီးထဲမှာမိချောင်းရှိတယ်လို့တော့ကြားဖို့တယ်။ဒါပေမဲ့ဒီလိုအဖြစ်မျိုးတော့တခါမှမကြုံဘူး။ဒါကျွန်တော်အတွက်ပထမဆုံးကြုံမှုရခြင်းပဲ။ဘင်းနေဗျာ။မိချောင်းတကောင်ကရေအောက်ကနေပြီးကျွန်တော်တို့လေကိုမှောက်ပြစ်ရတယ်လို့ကြုံမကြုံဘူးပါအောင်ဗျာ။ဒေါက်တာဝါနာဂျွန်စီးနေလာရင်လေမှာမြစ်လယ်မှာမိချောင်းတိုက်ခိုက်ခံရတယ်ဆိုတဲ့သတင်းကတော့အဲ့ဒီရွာကလေးမှာသမကအနည်းပတ်ဝန်းကျင်ရွာများကိုပါပြန့်နှံ့သွားပြီးမဆာတင်းမျိုးထိပါပြန့်နှံ့သွားတယ်။ဒေါက်တာဝါနာဂျွန်ကဒီသတင်းကြောင့်သူတို့ထံကိုလမ်းရောက်မေးမြန်းသူတွေကိုတိုင်းကရှင်းလင်းပြောပြနေရတာကအလုပ်တစ်ခုဖြစ်လာတယ်။သူနှင်းညကညစာစားတောက်ကြပြီးတဲ့ကျွန်ုပ်မေဂျာဂျိုနသန်ဆွတ်နဲ့ဒေါက်တာဝါနာဂျွန်တို့သုံးဦးသာစကားလက်ဆောင်ကြမိတယ်။ဒေါက်တာဝါနာဂျွန်ကကျုပ်အဲ့ဒီမြစ်ပြင်ကျဲကြီးကိုကနူးလီနဲ့ဖြတ်တန်းသွားလာနေကြတာအချိန်ပေါင်းမနည်းတော့ပါဘူး။ရိုးတောင်ရိုးဤနေပါပြီဗျာ။မိချောင်းတကောင်ကလေကိုမှပြက်ပြီးတော့လူတယောက်ကိုကိုက်ချီသွားတယ်ဆိုတာတခါမှမကြားဘူးပါဘူး။အဲ့ရောဗျာ။ဘေကမီချောင်းကဘလူထွက်ပေါ်လာပြီးကျုပ်တို့ကိုရှမ်းမှုခဲ့ရလဲမသိဘူးစောစောကလာသွားတဲ့ရွာသားတချို့ကတော့အဲ့ဒါနတ်မီချောင်းပဲလို့ပြောသွားကြတယ်ကျုပ်ကတော့ဒါတွေကိုအယုံကြည်မရှိပါဘူးကျုပ်တို့တိုင်းပြည်မှာတော့မီချောင်းတစ်ကောင်ကအတောင်900ကျော်အရှိရှိရင်နတ်မီချောင်းလို့ယုံကြည်ကြတာတွေရှိတယ်ဒါပေမဲ့ကျုပ်လဲဒေါက်တာပြောသလိုပါပဲအယုံကြည်မရှိပါဘူးမီချောင်းဆိုတာရေထဲမှာနေတဲ့တရဝါဖြစ်ပေမဲ့သူ့ကိုရေတရဝါတက်တက်လို့ပြောလို့မရဘူးသူကလေးကိုရှုပြီးရှိရဲမာရောကုန်းပေါ်မှာပါနေနိုင်တဲ့အကောင်မျိုးပြကျွတ်တိုင်းပြည်မှာမိချောင်းကိုတက်ဖြတ်တတ်တဲ့အကောင်ရေဦးအသွင်နေတဲ့အကောင်ဖြက်စီးတတ်တဲ့အကောင်လို့ဆိုကြတယ်ကပားပေါ်မှာမိချောင်းအမျိုးမျိုးရှိတဲ့အနက်ကျွတ်တို့မြန်မာနိုင်ငံအပါဝင်ဖြစ်တဲ့အာရှတိုင်းနဲ့ပစိဖိတ်ဒေသတွေမှာရှိတဲ့မိချောင်းတွေဟာအကြီးအမားဆုံးအမျိုးအစားတွေဖြစ်တယ်တချို့မိချောင်းတွေဆိုရင်ပေ30ကျော်အထိခနာကိုအရှိရှိတယ်အာဖရိကကမိချောင်းတွေကတော့အရွယ်အစားအဖြစ်အာရှတိုင်းကမိချောင်းတွေလားမကြီးမားကြပါဘူး။ဂျမတာကြီးကမိချောင်းအချောင်းကိုတော်တော်လေးလာထားတာပဲ။ကျုပ်ကကျုပ်တို့တိုင်းပြည်ရဲ့မိချောင်းပေါ်များတဲ့မြဝကျုံးပေါ်ဒေသမှာနေထိုင်ကြီးပြင်းခဲ့တဲ့သူဆိုတော့မိချောင်းအချောင်းကိုသိနေတယ်လို့မိချောင်းနဲ့လည်းရှင်းပါနေရပေါ့မိချာ။ပြောပြစမ်းမောင်းဂျမတာ။မိချောင်းဟာကဘာပေါ်မှာရက်ဆက်ကြမ်းကြုတ်မှုအရှိဆုံးနဲ့ကျောင်းဆရာအကောင်းဆုံးတရားဝါတွေထဲမှာထိတ်ဆုံးကပါတယ်။ဒါကြောင့်တချို့မုတ်ဆိုးတွေကမိချောင်းကိုရေးချားလို့ခေါ်တယ်။မိချောင်းကကုန်းပုံကကြားတယ်လို့ကြောက်စရာကောင်းတဲ့အတွက်ပါမိချောင်းတကောင်ကတားကောင်ဖန်းတော့မယ်ဆိုရင်သူ့တကူလုံးကိုရေထဲမှာမြုပ်ထားပြီးတော့မျက်လုံးနှလုံးကိုပဲရေပေါ်ဖော်ထားတတ်တယ်တားကောင်ကိုစိတ်ရှည်လက်ရှည်နဲ့အချိန်အကြာကြီးစောင့်နေလေရှိတယ်အနားရောက်လာပြီမဲ့မပိုင်ရင်တတုံးတတုံးလို့ညင်းနေတတ်တယ်ဒါကြောင့်ကျုပ်တို့ကနူးလေနာရောက်လာမှမသိလိုက်ကြတာပေါ့ပူဆိုးတာကဒီကောင်ကြီးကရေအောက်ကနေရောက်လာတာပဲပြီးတော့မိချောင်းကသူ့ခန္ဓာကိုယ်ဖွဲ့စည်းရ
ထိုးချားနေရကရေအောင်မှာပဲဖြစ်ဖြစ်ရေပေါ်မှာပဲဖြစ်ဖြစ်ရက်နေနိုင်တာပဲရေစေးဘလောက်တန်တန်လိုင်းလေဘလောက်တန်တန်တဏျာထဲမှာညင်ပြီးအချိန်အကြာကြီးနေနိုင်တယ်တော်တော်ထိုးစမ်းပါလားချက်မတားမိเจ้าဟာရေပေါ်တက်လာရင်သူ့ရဲ့မျက်စိနှာခေါင်းနဲ့အားကောင်းတွေအားလုံးကိုဖွင့်ထားပြီးရေအောက်ကိုငုံရှိုးသွားတဲ့အခါအဲ့ဒါတွေအားလုံးကိုပိတ်ထားလိုက်တတ်တယ်သူ့ရဲ့မျက်လုံးစွမ်းအားဟာတောက်ပါတဲ့ကြောက်ကလေးတွေရှားထောင်ချီပြီးဝိုင်းရံထားတဲ့အတွက်နင်းညမရွေအဝေးကိုလှမ်းမြင်နိုင်တယ်ရေပေါ်ဖော်နေတဲ့မိเจ้าတကောင်ရဲ့မျက်လုံးဟာဘလောက်ဆူးရှာတောက်ပါတယ်လဲဆိုရင်ညဘက်မီးရောင်နဲ့လှမ်းထွက်ရင်ပြရားခဲလို့ရရက်နေနေတယ်မိเจ้าမို့ဆိုးတွေကအဲ့ဒါကိုအခွင့်ကောင်းယူပြီးအတုံးချအမိဖမ်းတတ်ကြတယ်မိเจ้าနားကိုကတ်လိုက်ရင်သိနိုင်တဲ့အချက်တွေရှိသလားသိနိုင်တာပေါ့ဒါပေမဲ့ကျုပ်တို့ဟိုနီးကဖြစ်ခဲ့တဲ့အဖြစ်အပျက်ကတော့တကယ်အံ့ဩဖို့ကောင်းတယ်ဘလို့အံ့ဩဖို့ကောင်းတာလဲချမတာဒီလိုပြမိเจ้าကတ်လိုက်ရေပြတဝိုက်ဟာအညီနဲ့ဆူဆူဝဝပေါ်လာတတ်တယ်ဒါပေမဲ့အဲ့ဒီနေ့ကကျုပ်တို့စီးလာတဲ့လေမှောက်သွားရောမြေရေပြတဝိုက်ကဘာညီနဲ့မှမရတာပဲပြီးတော့နေဘက်ဆိုရင်မိเจ้าကတ်လိုက်ရင်လိုင်းကျက်ခွက်ကလေးတွေစိတ်လာတယ်လိုင်းကျက်ခွက်စိတ်တာကတော့သိနိုင်ပုံမလွယ်ဘူးထင်တယ်ချမတာတိတိကျကျကယူဆိုင်ပြီးကြည့်မယ်ဆိုရင်တော့သိနိုင်တယ်လိုင်းကျက်ခွက်ဆိုတာနေရာတိုင်းမှာရှိပေမဲ့မိเจ้าကြောင့်ပေါ်လာတဲ့တိုင်းချက်ခွက်တွေကနေရာရွှေ့ပြီးတော့ပေါ်လာတတ်တယ်။ဒါပေမဲ့အဲ့ဒီနေ့ကအဲ့ဒီလိုတိုင်းချက်ခွက်မျိုးကိုမြေပြင်တဝိုင်းမှာချုပ်မတွေ့ရဘူး။အဲ့ဒါတွေကအံ့ဩဖို့ကောင်းတဲ့အချက်တွေပေါ့။ဒါဆိုဒေသခံတွေပြောနေကြသလိုနတ်မိချောင်းကြီးများဖြစ်နေမလားချက်မတား။ဒီမိချောင်းကြီးကတော့ထူးတော့ထူးဆန်းတာအမှန်ပဲ။ရုပ်တရက်လေအောက်ရောက်လာပြီးတော့လေကိုမှောက်ပြစ်လိုက်တာကတော့တော်တော်အံ့ဩဖို့ကောင်းတယ်။နောက်ပြီးတော့မိချောင်းရဲ့အားနည်းချက်ကရေအောက်မှာချက်ချာမနေနိုင်တာပဲ။ဒါကြောင့်မိเจ้าအဆွဲခံရလို့ရေအောက်ရောက်သွားတဲ့သူဟာရုတ်တရက်တတိမလွတ်ပဲမိเจ้าရဲ့ဒုတိယမျက်လုံးလို့ခေါ်တဲ့လေရှူပေါင်းတဲ့မျက်လုံးကိုမိမိလက်နဲ့အမိအယကောက်နိုင်ရင်မိเจ้าဟာရေအောက်မှာကြကြမနေနိုင်ပဲရေပေါ်ကိုပေါ်ပြီးတော့တားကောင်ကိုလှုပ်ပေးရတယ်လူလူပဲပေါ့ဗျာအသက်ရှူတဲ့နှာခေါင်းကိုပိတ်ထားရင်ဗစက်ဟာပြီးအသက်ရှူရတယ်လို့ပဲပေါ့နှာခေါင်းကိုအပိတ်ခံလိုက်ရတော့အသက်မရှူနိုင်တော့အဲဒီတော့ဗစက်နဲ့အသက်ရှူဖို့အတွက်ပစက်သေးကြိုက်ထားတဲ့သားကောင်ကိုလှုပ်ပေးလိုက်ရတော့တာပဲဒေါက်တာဂျိုနာသန်စီးနဲ့လာတဲ့ကနူးလေမိချောင်းတိုက်ခိုက်ခံရပြီးရပ်ပိုင်းအတော်အတွင်းမှာမဆန်တင်းစီယုံမှာဒေါက်တာဝါနာဂျွန်အတွက်ဆက်လီတစဉ်စီစဉ်ပေးတယ်ထိုချိန်မှာပဲဒေါက်တာဝါနာဂျွန်ထံကိုကနူးလေသမားနီဂရိုကြီးရောက်လာတယ်ဘယ်လိုလဲဆရာကျွန်တော်မပြောဘူးလားဆရာဆက်တက်လေတစီရှာအောင်ပါပါလို့အခုဘလောက်ဟန်ချလိုက်တယ်လဲဆရာဇိုဝီအထီသွားမလားနိုင်မြစ်ကိုဆက်မလားကြိုက်တာလုပ်လို့ရပြီ။ဒါတော့ဒါပေါ့ကွာ။ငါတို့ဒီချိန်မှာဒီမြစ်ကိုဖြတ်တဲ့တင်မောရှင်တော့မဖြတ်ခဲ့တော့ဘူး။ဆရာရေဒီလောက်တောင်လည်းမဟုတ်ပါဘူး။ကျွန်တော်တို့မြစ်ဟာမိချောင်းမနေပါဘူး။တော်ပြီဗျာ။အခုကြုတ်ရတဲ့စက်တက်လေးကိုခမည်းပဲမောင်းပြီးတော့လူအပ်တဲ့ရိတ်ခါနဲ့စေးဝါးတွေကြုတ်ရဲ့ report တွေကိုခမည်းပဲပို့ပြီးဟုတ်ပြီလား။အဲ့ဒါလောက်တောင်လည်းမဟုတ်ပါဘူးဆရာရေ။ဆရာဒီကိုစရောက်လာတဲ့ချိန်ကစပြီးကျွန်တော်တို့မြစ်ထဲမှာမိချောင်းရင်ကြုံမှုလို့လား။အခုလိုကြုံရတာကလည်းမတည်တာကံကောင်းနေမဟုတ်လားဒါဆိုဆရာလိုက်ခဲ့လေစက်တက်လေးနဲ့ပထမဆုံးခီးထွက်မယ်ကန်းနာချီကပဲကျွန်တော်မောင်းပုံမယ်ဒီကနေဇိုဝီထိသွားမယ်ဆရာမိတ်ဆွေနှစ်ယောက်လည်းခေါ်ခဲ့ပေါ့ပတ်ဝန်းကျင်ရေးမြေတဘာဝလိလာရတာပေါ့ဆရာအဲ့ဒီမှာလည်းမိချောင်းအန္တရာယ်မရှိစေရအောင်နိုင်မြေမိချောင်းများကဇိုဝီဒေတာမှာအုံလိုက်ကျင်းလိုက်နေတာကိုဒေါက်တာဝါနာကျော်မချခဏကြားဖို့တယ်အခုပင်ဒေါက်တာဝါကျော်နိုင်ရဲ့လေတကြီးဖြစ်သွားတဲ့ဒီကလေးကြီးဇိုဝီသွားဖို့တိုက်တွန်းနေတယ်။ဒါပေမဲ့ဒေါက်တာဝါနာကျုံကလောလောဆယ်ဘင်းမှာသွားဝင်တည်ရင်မပေါ်ပါဘူး။သူ့ရဲ့မောင်းပြန်တဲ့နဲ့ကိုတော့တသသလုံနေတယ်။ပြီးမှကျွန်ုပ်နဲ့မိသားဂျိုနသန်ဆက်ဘက်ကိုလှည့်ကာ။ဘယ်နဲ့လဲ။ခမရတို့နှစ်ယောက်ကပါချုပ်ကိုတတိနေနေပြီလို့ထင်သလား။မထင်ပါနဲ့ဗျာ။အခုလောလောဆယ်ဟိုတနေ့ကရင်လူသားစားသွားတဲ့မိချောင်းကိုအသေးဖမ်းဆီးနိုင်ကြရင်ကျုပ်တို့မြစ်ထဲပြန်ဆင်းဝင်ပါရဲ့။ဒီလိုအရှုံးဖောက်လိုက်ရာဒီကလေးကြီးကတဟားရှိလိုက်ပါတယ်ပြီးမှဆရာမိเจ้าရံကိုမကြောက်ပါနဲ့ဒီအကြောင်းဆရာကိုကျွန်တော်အခုလာပြောတာပဲဒီလိုဆရာဂါရီနာရွာမှာမိเจ้าအာစီထည့်တဲ့သူရှိတယ်ဘာရဲ့မိเจ้าအာစီထည့်တယ်ဟုတ်လားဟုတ်ပါတယ်ဆရာဂါရီနာရွာဟာတရွာလုံးနီးပါးကလေးလူကြီးမကြမ်းမိเจ้าကိုမကြောက်ကြဘူးလေဆရာသူတို့ဟာမိเจ้าကိုကျွန်တော်တို့ကြုံတွေ့ခဲ့ရတယ်လို့မဖြစ်အောင်ကာကွယ်နိုင်တဲ့စွမ်းအင်ထူးတွေရှိကြတယ်ဟုတ်ရဲ့လားဗျာကျွတော့တကားမှမကြောက်ပါဘူးဟုတ်ပါတယ်ဆရာရဲ့အခုဂါရီနာရွာကလူကြီးတယောက်ရောက်လာတယ်အဲ့ဒါဆရာမိเจ้าရံမှုခံရတယ်ဆိုလို့
မိချောင်းကိုအာဆေးထည့်ပေးမယ်တဲ့ဒါရီကိုကြောက်နားမလဲဘုရားဒီလိုဆရာရဲ့မိချောင်းကိုအာဆေးထည့်လိုက်ရင်အဲ့ဒီမိချောင်းကဒီမြက်ထဲမှာမနေဝင်တော့ဘူးနေခဲ့ရင်လေဒီမြက်ထဲမှာနေရသမျှဗစက်ဟမရလို့ဘသူကိုမှရံမူလို့မရှာတော့ဘူးရံမူဖို့နေနေတတအစာရောင်မှစားတတ်လို့မရတာကြောင့်နောက်ဆုံးဇိုဘီကိုပြေးတာပဲဇိုဘီဆိုတာမိချောင်းနဲ့အများကြီးရှိတဲ့အရက်မဟုတ်လားဟုတ်တယ်ဆရာဇိုဘီရောက်တော့အစာမှစားလို့မရတဲ့မိချောင်းကမသိဘူးလားမသိဘူးဆရာရဲ့သူတို့အတိုက်ကိုပြန်ရောက်ရင်အစာပြန်စားနိုင်တယ်တဲ့မင်းဟာကဟုတ်မှဟုတ်ရဲ့လားကွာဆရာကလူဖြူမှုလို့မယုံကြည်ရနေမှာပါကျွန်တော်တို့ဒေသကနီဂရိုတွေအားလုံးဒါကိုယုံကြည်ကြတယ်ကောင်းပြီလေဒါဆိုရင်လည်းစမ်းသပ်ကြည့်ရပါမဟုတ်ဘူးလားစမ်းသပ်တာပေါ့ဟုတ်ပါတယ်ဆရာကျွန်တော်မှပတ်စံမရှိလို့ပါ။ဟေး ငါတို့ဆရာဝန်တွေလို့သူတို့ကစားသက်ခယူဖို့လား။ဒီလိုဆရာရဲ့ကျွန်တော်တို့ဒလေးကအခုကျွန်တော်တို့6ယောက်ရေးလဲမှာမိချောင်းတိုက်ခိုက်ခံရတယ်မဟုတ်လား။အဲ့ဒီမိချောင်းအာဆေးထည့်ခြင်းရင်ရံမူခံရတဲ့လူတဦးကအာဆေးထည့်ဖို့ချက်ဖြူနှကောင်ရံအရက်တစ်လုံးနဲ့အခွန်မာသီးကိုလာနှစ်ပြည်ကိုပေးရတယ်။ဒါမှအာဆေးထည့်လို့ရတယ်။ဒါပေမဲ့အဲ့ဒီပစ္စည်းတွေဝယ်ဖို့ကျွန်တော်မှပတ်စံမရှိဘူးဆရာရဲ့။ခမရဥစ္စာကလည်းဈေးကြီးလာကြလား။ဟုတ်ပါတယ်ဆရာကျွန်တော်တို့ဒေတာမှာကြက်ဆိုတာအင်မတန်ဈေးကြီးပေးဝယ်ရတဲ့ပစ္စည်းပါအရက်ဆိုတာကလည်းအင်မတန်ဈေးကြီးတာပဲမဟုတ်လားအခုမှကိုလာတိရတော့ပြောမနေပါနဲ့တော့ဆရာရင်ဈေးကခေါင်ခိုက်နေရပဲအဲ့ဒါတွေအလုံးပေါင်းလိုက်ရင်ကျုပ်လာစာတဝက်လောက်တော့ပြုတ်သွားလိမ့်မယ်ထင်တယ်ဟုတ်တယ်ဆရာဒါဆိုဒီလိုလုပ်ဗျာကျုပ်မှစားဖို့မွေးထားတဲ့ကြက်တွေရှိတယ်အဲ့ဒီထဲကကြက်ဖြူနှစ်ကောင်ယူသွားပြီးတော့ကျုပ်မှကျုပ်အတွက်ကိုရာရတဲ့ run 4-5 လုံးလောက်ရှိတယ်အဲ့ဒီတဲကရန်တလုံးရှူသွားပေါ့ကိုလာအခေါ်မှာတီးဖို့ကိုတော့ကျုပ်ပေးလိုက်ပါမယ်ဒီအတီးကတော့ကျုပ်စီမှာလည်းမရှိဘူးအဲ့တော့ဆိုရင်ခင်ဗျားလုံးလို့ရရင်မဟုတ်လားရပါပြီဆရာကျွန်တော်တို့လူမျိုးတွေရဲ့အစွမ်းကိုဆရာမကြခင်မြင်ရတော့မှာပါဒေါက်တာဝါနာဂျုံပေးလိုက်တဲ့ကျက်အရက်နဲ့အခေါ်မှာကိုလာတီးဖို့ယူသွားတဲ့နီဂရိုရဲ့ကြောပြင်ကိုကြည့်ရင်သူ့ရက်နဲ့သူ့ဆက်ကတော့ဟုတ်နေတာပဲလို့ကျွန်တော်တွေးနေမိပါတယ်မိချောင်းအာဆေးထဲမဲ့နေရာကိုရောက်ရှိလာတယ်ဒေါက်တာဝါဂျွန်နာကအလုံးမအားလက်တဲ့ကြားကကျွန်ုပ်တို့နှစ်ယောက်ကိုအဖို့ခေါ်ကမိချောင်းအာဆေးထဲမဲ့နေရာကိုတွားရောက်ကြတယ်ကျွန်ုပ်တို့မြစ်ထဲမှာတိပြေးရှင်ပြေးပြေးတက်ခဲ့ရတဲ့ကမ်းခြေမှာနီဂရိုကလေးငယ်၄ဦးခန့်ပြီးတော့လူကြီး၂ဦးနဲ့ကျက်တကောင်စီကိုကိုင်ရင်ကမ်းဆက်မှာမတက်ရက်နေတယ်ကျက်များကိုခြေထောက်မှာတယောက်တကောင်စီကိုင်ဆွဲထားကြပြီးခေါင်းဆောင်ဖြင့်တူတူရဲ့လက်မှာအရက်တစ်လုံးကိုင်ထားတယ်ကျွန်ုပ်တို့နဲ့ဒေါက်တာဝါနာဂျွန်လှီသမားကြီးတို့ကမြင်ကွင်းကိုထင်ရှားစွာမြင်နိုင်တဲ့တက်ပင်တပင်ဘေးမှအခြေအနေကိုလေ့လာကြည့်နေတယ်။ခေါင်းဆောင်ဖြစ်သူရဲ့ရုပ်ရည်မှာအရက်အလွန်ကြုံတောင်းလေးရှိတဲ့လူတဦးရဲ့မျက်နှာမှန်အတိုင်းသာပေါ်လင်နေတယ်။ကျွန်ုပ်တို့နဲ့ဒေါက်တာဝါနာကျွန်းကသူတို့ဘာလို့မလဲဆိုတာကိုသာမှတ်မိတ်မတော်မျက်လုံးများနဲ့ကြည့်ရှုနေတယ်။အချိန်တော်ကြာသွားတယ်။မိချောင်းကလုံးဝမပေါ်လာပါဘူး။ထို့အခါခေါင်းဆောင်ကအရက်ပလင်းကိုတစ်ချိုက်တည်းမောတော့ပြစ်လိုက်တယ်။အဲဒီနောက်ချက်နှကောင်ဆက်ယူပြီးမျက်စိမှပြန်သွားတယ်။သူကဒေါက်တာဝါနာကျုံကဒါကဘာသဘောလဲဗျမိချောင်းလေးပေါ်မလာပါလားပြီးတော့အရက်ကိုသူကတောက်ပြစ်လိုက်ပြီးကျက်နှစ်ကောင်လေးရှူသွားပြီခတ်တာပဲဆရာဒါဆိုရင်မိချောင်းဟာကျွန်တော်တို့ကိုရံမှုဖို့စောင့်နေရမဟုတ်ပဲသူခီးသွားလမ်းကြောင်းကိုကျွန်တော်တို့ရှောက်သွားလို့ခီးသွားဟန်လွေတိုက်ခိုက်တာပဲဖြစ်ရမယ်ကြုံမရှင်းဘူးဗျဒေါက်တာဝါနာကျုံရဲ့အမိကြောင့်လှီသမားကြီးကထပ်မံရှင်းပြတယ်ဟုတ်တယ်ဆရာအာဆေးထည့်တယ်ဆိုတာမိချောင်းကမြစ်သေးကိုလာပြီးမှလှုပ်လို့ရတယ်။ဒါဆိုရင်လည်းအရက်နဲ့ချက်ကိုပြန်ပေးပေါ့ဗျာ။မဟုတ်ဘူးဆရာရဲ့။အဲ့ဒီလိုပစ္စည်းကိုပြန်ပေးရင်မိချောင်းဟာပို့ပြီးအတိတ်ရဲလာတယ်တဲ့။ပြီးတော့နှက်တင်ပြီးတဲ့ပစ္စည်းကိုတခြားလူပြန်ယူခွင့်မရှိတော့ဘူး။ခမရတို့ဒလိထုံးစံကလည်းခမရတို့အတာကြီးပါပဲလားကွာ။ကျွန်ုပ်ကတော့နီဂရိုကြီးရဲ့စကားကြောင့်အာဆေးထဲမဲ့ကိစ္စပေါ်တန်တရားဝင်လာတယ်။နတ်ဆရာများကအကြံဖန်လုပ်နေခြင်းမလား။ဒါပေမဲ့တိတ်မကြပါဘူး။တရေတစ်ခုထပ်ပေါ်လာတယ်။ညထဲမှာအချားလေးနဲ့စင်မိချောင်းအကိုက်ခံရပြီးလူနှစ်ဦးတေဆုံးသွားပြန်ပြီဆိုတဲ့သတင်းဖြစ်ပါတယ်။ထိုသတင်းနဲ့အတူလှေသမားနီဂရိုကြီးဒေါက်တာဝါနာဂျွန်ထံကိုရောက်ရှိလာပြန်ပါတယ်။ပြို့ဘလို့လဲဗျ။လာပုံထူးတော့မိချောင်းကိုက်ခံရတဲ့သတင်းကြောင့်လား။အစ်စ်ပေါ်ဆရာရဲ့။ဘာလဲ။ခမရမိချောင်းအာဆေးထည့်မလို့လား။ဟုတ်ပါတယ်ဆရာရဲ့။ထိုစကားကိုလှေသမားကြီးကရိုးသားစွာပြောခြင်းဖြစ်ကြောင်းကျွန်တော်ရောဒေါက်တာဝါနာကျော်မှာတည်တယ်။ကောင်းပြီဗျာ။ကြောက်တော့မထည့်နိုင်တော့ထည့်နိုင်တဲ့သူထည့်ဗျာ။ဟုတ်ပါတယ်ဆရာ။ကျွန်တော်တို့ဒလိထုံးစံရဒီအမှုကိုစတင်ရင်ဆိုင်ရသူကသာမိချောင်းအာဆေးထည့်တဲ့အလုပ်ကိုပေးချေရပါတယ်။ဒါပေမဲ့ဒီတစ်ခါဆရာမကုံရပါဘူး။ကျွန်တော်တို့ပေးပါမယ်။န
ဒီကရိုးကြီးစကားကြောင့်ကျွန်ုပ်ပင်သူ့တနာသားမိတယ်။ထို့စဉ်ဒေါက်တာဝါနာချုံကခင်ဗျားကဘလို့လှုပ်ချင်လို့လဲလို့ဆိုလိုက်ရာ။ဒါလောက်ကြီးတော့ကျွန်တော်လည်းမတက်နိုင်ဘူး။ဒီလိုလှုပ်ပါလားဆရာ။ဒီတခါဆရာအရက်ပလင်းတစ်လုံးစိုက်ပါ။ကျွန်တော်တို့မှရှိတဲ့ပတ်စံနဲ့ဆရာစီကကြက်နှစ်ကောင်လက်ငင်းဝင်မယ်။ကိုလာအခေါ်မှာတီးရတော့ကျွန်တော်တို့စားနေတဲ့အထဲကတပီးကြံနာနဲ့ဆရာကိုတောင်းပန်ပြီးပြေးလိုက်မယ်။အရက်ဖိုးကိုကျွန်တော်လှီလော်တဲ့လှီကလေးကနေဆရာနှုတ်ယူလိုက်ပါသူ့အမူအရာကြောင့်ဒေါက်တာဝါနာကျုံးကမိဂရိုးကြီးကိုတနာတော့ဟန်ပေါ်ပေါက်လာတယ်ပြီးတော့သူ့မျက်နှာအမူအရာတွေကြောင့်သူတို့အာဖရိကထုံးစံဟာဒီအတိုင်းအမှန်ဖြစ်လိမ့်မယ်လို့ကျွန်တော်ယုံကြည်လိုက်တယ်ဒေါက်တာဝါနာကျုံးကမိဂရိုးကြီးကိုတနာတော့ဟန်ဖြစ်ဒါဆိုရင်လည်းခမားကျက်တဲ့အရက်ကိုယူသွားဒီပတ်စံကိုလည်းပြန်ယူသွားပါကိုလာခေါ်မာတီးကိုသာနှစ်ပြည့်ပြည့်အောင်ဝေးပေးလိုက်ဟုတ်လားဒါပေမဲ့ကြက်နဲ့အရက်ဖိုးငွေကိုတော့မိချောင်းကိုတကယ်ဖမ်းမိရင်ကြောက်မရဘူး။အရင်တကာကလို့မမိရင်တော့ခမရကတိအတိုင်းဆက်ပြီးတော့စိတ်ချပါဆရာ။လေသမားနီဂရိုးကြီးကပျော်ရွှင်စွာနဲ့ထွက်သွားတယ်။နောက်တနေ့မနေ့မှဒေါက်တာဝါနာကျွန်းထံကိုနီဂရိုးကြီးရောက်ရှိလာတယ်။ဆရာ၊ဆရာ။ဟေး။အဲ့ရကမထသေးဘူးလားဆရာ။ဒီနေ့စောစောမိချောင်းကြီးကိုအားစေးထဲကြမလို့တဲ့။လိုက်ကြည့်ပါလားဆရာ။ဒေါက်တာဝါနာကျွန်းကတန်းဝင်လာရင်အရင်တစ်ခေါက်ကလောက်တက်ချွာမှာရှိပဲ။မင်းခေါ်တော့လေလိုက်ရတာပေါ့ကွာ။အဲ့နောက်ဒေါက်တာဝါနာကျုံကကျွန်ုပ်နဲ့မေဂျာဂျိုနသန်ဆွတ်ကိုကဲခင်ဗျားတို့နှစ်ယောက်လည်းမိချောင်းအာဆေးထဲ့ပွဲကိုလိုက်ခဲ့ကြဗျာလို့ဆိုတယ်။အဲ့နောက်ကျွန်ုပ်တို့ဟာမျက်စိကိုတွားရောက်ကြတယ်။မျက်စိရောက်တော့ကျွန်ုပ်တို့အားလုံးအရင်ကတက်ကြည့်ခဲ့တဲ့တက်ပင်ထက်ကိုတက်ကြည့်လိုက်ကြပါတယ်။ဒီတစ်ချိန်မှာတော့တက်ပင်ပတ်လည်မှာလူတော်တော်များများမိချောင်းအာဆေးထဲ့ပွဲကိုလာရောက်ကြည့်နေတာကိုတွေ့ရတယ်။အရင်တစ်ခါကလိုပဲနတ်ဆရာနှစ်ဦးကအရင်နဲ့ချက်ကိုကင်ပြီးကန်းစမမြက်ဖက်ကိုမျက်နှာမှုကမိချောင်းခေါ်နေတယ်။သူတို့နှစ်ဦးအနီးကလေးလျောက်ကမတက်ရနေတယ်။နတ်ဆရာနှစ်ယောက်ကနှုတ်မှလည်းတွတ်တော့ရွတ်စောကလက်တစ်ဖက်စီဖြင့်မျက်စီကိုစန့်တမ်းပြီးမိချောင်းကိုခေါ်နေပုံမှာပြင်ဆလက်ဆန်လာတယ်။ဒီလိုနဲ့နိုင်ဝက်ခန့်အကြာမှာမြက်ထဲမှာဝုန်းကနေရေပွက်တန်ကျရပြီးဟော့ဆရာတည်တည်ဆာကြည့်ပြေးမလွတ်ပါအောင်ဆရာ။ဘာဖြစ်လို့လဲဆိုတော့မိချောင်းဟာခရီးသွားဟန်လွဲရဲတာမဟုတ်ပဲတကယ့်ကိုလူသားကောင်းမှန်တည်သွားပြီးဒီမလာလို့မရှာတော့ဘူးလေ။လေသမားနီဂရိုးကြီးကအဲ့ဒါလိုပြောဆိုနေစမှာပဲ။မိချောင်းကြီးကကန့်ဆက်ကိုခေါင်းတင်လာတယ်။ထိုအခါနတ်ဆရာနှစ်ဦးကမိချောင်းနဲ့ဝါးတရိုက်အကွာမှချက်ဖြူနှစ်ကောင်းနဲ့အရက်ပလင်းကိုပြနေတယ်။မိချောင်းနဲ့ကလေးလေးဦးမှဝါးတရိုက်အကွာဝေးမှမရှိပါဘူး။ထိုအခါကျွန်ုပ်ကကလေးတွေအတွက်စိုးရိမ်စိမ့်နဲ့ဟာဒီကလေးတွေတေကုန်တော့မှာပဲ။မစိုးရိမ်ပါနဲ့ဆရာ။ဒါဒီရွာကကလေးတွေမဟုတ်နိုင်ဘူး။မိချောင်းနိုင်တဲ့ခိုင်းနာရွာကကလေးတွေပါလို့ဆိုလိုက်တယ်။ဘာပဲဖြစ်ဖြစ်မိချောင်းကရင်တေကုံချမှာပေါ့။စိတ်ချပြီးကြည့်နေပါဆရာ။ဒီမိချောင်းဟာနတ်ဆရာရဲ့အမိန့်အောက်ကိုရောက်နေပြီ။ကလေးတွေရှိမှန်းတော့တတိမရတော့ပါဘူး။ဟုတ်ပါတယ်။မိချောင်းဟာကြက်ဖြူနှစ်ကောင်ကိုမမိတ်မတုံကြည့်နေတယ်။ထို့စဉ်နတ်ဆရာနောက်လိုက်ကကြက်ဖြူတစ်ကောင်ကိုပြစ်ကျွေးလိုက်တယ်။မိချောင်းကကြက်ကိုကိုက်ဝါလိုက်ပြီးနောက်ထပ်မှန်ပြီးကြည့်နေတယ်။ဒီတစ်ချိန်မှာတော့နတ်ဆရာကကြက်ကိုပြစ်မကျွေးပဲအရက်ပလင်းကိုလှမ်းပြစ်ပေးလိုက်တယ်။မိချောင်းကအရက်ပလင်းကိုဝါမြူလိုက်တယ်။ထိုအခါနတ်ဆရာကကြံသောချက်ဖြူတစ်ကောင်ကိုကင်ထားပြီးငါတို့အောင်ပြီကွာကျဲလောင်စွာအော်ဟစ်လိုက်တယ်။သူ့ရဲ့အော်တန်ကမြင့်ရန်ပဲ့တင်ထပ်သွားတယ်။အဲနောက်နတ်ဆရာကကြံသောချက်တစ်ကောင်ကိုပြစ်ပေးလိုက်တယ်။ချက်မှာကျူးတုတ်ထားလို့ထွက်ပြေးလို့မရဘူး။အတောင်မှန်ခတ်ပြီးရုန်းကန်နေတယ်။မိချောင်းဟာချက်ကိုလိုက်လံဟက်ဖမ်းပေမဲ့ပါဇက်ဖွင့်လို့မရပဲဖြစ်နေတယ်။ထူးဆန်းလိုက်တာ။သူ့ရဲ့အနေထားကိုသိသွားတဲ့မိချောင်းဟာရှည်တဲ့ကိုနောက်ကျုံးပြက်ပြီးထိုးစိမ့်ငုံရှူသွားတယ်။ကျွန်တော်တို့ကအံဩပနတ်မြင်ကွင်းချောက်မယုံကြည်လို့မရတော့ဘူး။မိချောင်းအမှန်ပင်အာဆေးဝင်သွားပြီးဗဇက်ဖွင့်လို့မရဘဲနဲ့ရှည်တဲ့ကိုပြန်လေထွက်ပြေးသွားခြင်းဖြစ်ပါတယ်။ကျွန်တော်တို့တစ်ပင်ထံမှဆင်းသက်လာတဲ့အခါနတ်ဆရာကဒေါက်တာဝါနာကျုံကိုမြက်ထဲရဲဝင်စွာတွားလာနိုင်ပြီဖြစ်ကြောင်းပြောဆိုပြီးတော့ပြန်သွားတယ်။ဒေါက်တာဝါနာကျုံကနောက်ထပ်သူနေခဲ့တဲ့တောဆုံနဲ့မဆာတဲမြို့ချရှိဆိုကိုဘူမြေပြင်ကြီးထဲမှာထိုချိန်မှစပြီးမိချောင်းအန်ဒီရဲ့ကိုမကြုံတွေ့ရတော့ပါဘူးကျွန်တော်ကိုယ်တိုင်ပင်အာဖရိကလူမျိုးတို့ရဲ့အံ့ဩဖွယ်ရာမိချောင်းအားစေးထဲ့ခြင်းကိုမယုံမဝင်ဖြစ်လက်တွေ့မှုယုံကြည်လိုက်ရပါတော့တယ်ကျွန်တော်ကမိချောင်းအားစေးထဲ့ခြင်းကိုလေ့လာကြည့်ရာကြက်ဖြူအရက်နဲ့အခွန်မာကိုလာတီးတို့ကိုအတုံးပြူချောင်းထိုးချစွာတွေ့ရတယ်ကျွန်တော်တို့မြန်မာလူမျိုးများရဲ့ကက်ကင်းနည်းအရာကြက်ဖြူနဲ့မိချောင်းကကက်ကင်းအတီတက်မိနေတာကိုထိုးချစွာတွေ့ရတယ်တတူနန်တူဆေးဘက်ယူနန်တူတက်ကအတရားဆိုတဲ့စကားအတိုင်းကက်ကင်းနန်တူတက်ထားခြင်းဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာတဲ့အခါမိချောင်းပေါ်များတဲ့အေရီမြဝကျွန်းပေါ်ဒေသမှာ
တောင်းကျမ်းနေတဲ့မိကြောင်တချို့ကိုဒီလိုအားစေးထဲတဲ့နေ့အတိုင်းအားစေးထဲကြရာအောင်မြင်မှုရရှိကြောင်းထူးခြားစွာတွေ့ရှိရပါတယ်။ကြက်ပြုတ်နှစ်ကောင်အရက်တပလင်အခုမှကိုလာသည်မရရှိမှာကတခြားအခုမှသည်ဥပမာတခြားသည်ကိုအသုံးပြုနိုင်ပါတယ်။ဂါရမန်နဲ့ရွတ်ဆိုရမလိုပါဘူး။ပရိသတ်များရှင်နောက်ရက်တွင်မှလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနာဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။